老师伸长了手臂，都还比不到洪水来时淹到的水位高度。教室里的课桌椅、教具、孩子的作业本全都破损或沾满淤泥。受摩羯台风的环流影响，缅甸首都奈比多德贡镇洪水灾情严重，孩子被迫停课半个多月。ဒီရှောက်ကုန်းမှာရှိတဲ့ဒီအကြောင်းပေါ့နော်ဒီအကြောင်းကြီးဆိုလို့ရှိရင်လည်းရေးဘေးမှာပေါ့နော်တော်တော်ပျက်စီးဆုံးရှုံးမှုတွေအများကြီးတွေ့ရပြီကလေးတွေအနေနဲ့လည်းစာရေးကိရိယာတွေသူတို့အဝိစားပေါ့ပညာရေးနဲ့ပတ်သက်အဝိစားတွေစာရေးစက်တမ်းတွေအကုန်လုံးကဒီရင်းနဲ့အတူဒုက္ခတွေကိုခန်းစားတွေ့မြင်ရတဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးစာရေးကိရိယာကိုလာပြီးလှူဒန်းဖြစ်ခြင်းဖြစ်ပါတယ်。灾后，慈济启动以工代赈，邀约村民合力打扫家园及村庄环境。最近学校就要开学，为减轻家长负担，慈济志工进村发放文具给各年级的孩子。အခုဘီစားပြန်တက်နေရစနေတနေ့ကနေပိတ်တယ်ဆိုရင်စနေနေ့ရက်စားတရက်ပြန်တက်ခိုင်းနေတပတ်ကူလေဖြူစိတ်နေရောဆုံးရှုံးသွားတယ်ကျောင်းပစ္စည်းကတော့နည်းနည်းပါးပါးပဲပြန်ရတယ်ရှင်စာကလေးရဝမ်းသာပါရှင်。志工准备的文具分成小学生和中学生2款。维伦屯的父亲身体状况不佳，这份礼物来得很及时。ကျွန်တော်ကအရင်တော့ဆိုရေမတက်ခင်တော့လည်းအလုပ်လုပ်ရပါအခုလည်းလုပ်ပါကြောင်းပေးပြီးဆိုအလုပ်ပြီးတော့စာရေးကိရိယာပစ္စည်းတစ်ဖက်ဝယ်ရတယ်ပြီးတော့အဖေကျမ်းမာရေးကိုလည်းနည်းနည်းဆောက်ရှောက်ပေးရပါတယ်အခုလိုချိန်မှာဘဲကူနေစရာကြီးဒါစာရေးပစ္စည်းမလူပြည့်ခဲ့ရင်ကျွန်တော်အလုပ်လုပ်ပြီးတော့စာရေးကိရိယာပစ္စည်းဝယ်ရမှာဖြစ်ပါတယ်。志工除了发文具，也分享静思语，孩子们开心学习，要把这份喜悦带到日后的课堂上。大爱新闻黄路发、郭威阳、苏恒忠，缅甸报道。